စည်းကမ်းနားချောင်ရည်ရည်ရယ်ကဲလူနေစည်းကမ်းစည်းကမ်းနားတော့ရည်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 မင်းနေကတော်တော့ဟိုကိပြင်းနေတာလာတဲ့စည်းတန်းနားပဲအမှန်ပဲတော့ခလာတော့ခလာရခလာတော့ခလာတော့เออแล้วเราดูดูยอดได้อ่ะพี่ตาโอ้เออเนี่ยมาทีเนี่ยกูจ่ายได้เดี๋ยวคอมพลีทอ่ะครับคอมพลีทหมดกูโอ้บางอย่างไปบางอย่างไปเออพอดีอารมณ์อเส้นเปียงลุกไปแล้วครับพี่นะเป็ดสิทธิ์ชั้นตาลุกไปแล้วครับนะเป็ดก็ลงไปอ่ะนะเป็ดก็ลงไปมั้ยนะเป็ดสิทธิ์ชั้นตาบ้ามันหมูว่ะเนี่ยก้องลุกไปအပြုသဘောဆောင်တဲ့ဖြစ်ပေါ်ထွက်တဲ့မှုတွေပဲဖြစ်လာအောင်အဲ့တော့အခုလဲကျွန်တော်တယောက်တည်းသဘောမဟုတ်ပါဘူးဖာကြီးကျွန်တော်တစ်ဖွဲ့လုံးဗျုံမီးတန်းချွေလဲသဘောတူတယ်ဘယ်လိုဘယ်လိုကြီးမောင်ကြီးလဲသဘောတူတယ်ဖာကြီးရဲ့အဖွဲ့ပြုလာတာကိုအားလုံးတစ်ဖွဲ့လုံးကသဘောတူပါတယ်ဖာကြီးကျွန်တော်ဒီခါလေးကြားဘူးလေဘုသူသာရှိတဲ့ဗျုံမောင်ကြီးဒါလည်းတော်ထားညူမယ်ဘုရားကျေးဇူးညူမယ်အဲ့ဒါဘာဘုရားကျွန်တော်ခုံးလို့ကြီးပါလို့ဖြီးပါမလားအဲ့မောပါဘူးအဲတစိခဲအဲတဘာရတခုလည်းပါတော့အဲ့တော့ပါတီနဲ့အားလုံးပြည်လည်းပါတော့ဘုရားမိသားရှင်နဲ့တွေ့ဖို့အတွက်ကိုကျွန်တော်စီစဉ်ပါပါတီပါတီလည်းပြည့်ကြတော့မလားပြည့်ကြတော့အဲ့ပြည့်တော့ကျွန်တော်ဆက်လက်ပေးမယ်ဒီပေးမယ်ဆိုအားလုံးဟိုပြည့်ပြောင်းလုံးလေပါဒီမပြခဲ့ဘောဟာလားဒီပြာလုံးမှာဘောဒီပြာလုံးမှာဘောပါကျွန်တော်တို့လာရင်ဘာမှမဖြေတာလို့ကြီးအကျုံးဖြစ်ကိုပြီးတော့တို့တဲ့မှုကတော့ရှိရမယ်ကျွန်တော်အလုပ်ကြည့်လာလို့ရှိရင်အဲ့ဒါကြီးပြဲတော့တယ်ဘာမှပြဲတော့အားလုံးကောင်းတယ်အားလုံးတိုင်းသားအားလုံးတည်းကောင်းတာဘောပါဒီရဲ့ကျွန်တော်တိုက်ပြီးတစ်ခုလုံးတည်းကောင်းပါတယ်ဟိုကရင်နဲ့ဘာမှတစ်ခုတည်းမဟုတ်ပါဘူးပါဒီတိုင်းသားအားလုံးတည်းကောင်းပါတယ်အားလုံးကလည်းလူလာပါတယ်ညဉ့်ညဉ့်ရေးရခြင်းဘတ်စော၁ပေါင်း၄၀ကျော်ပါဒီရဲ့အလုံးကဒုက္ခဆင်းရဲတွေရောက်နေကြတာပဲအဲ့တော့တိုက်ပြီးတိုးတက်မှုနည်းနည်းနှိမ့်ခွေးတာပေါ့ပါဒီအင်းနီနာချင်းနိုင်ငံနေနေကြည့်မယ်ဆိုရင်ကျွန်တော်နိုင်ငံနောက်ကျနေတာပဲပါဒီနောက်ကျနေကြဘူးကျွန်တော်ကအချိန်ဘုံပြင်းပြင်းနဲ့လေအမတန်ကြိုးစားဘူးရုပ်ရည်ဒီမှာလာတာထောက်ကြတဲ့လူရှိတယ်မထောက်ကြတဲ့လူရှိတယ်ပဲကျွန်တော်တို့ဒီလူလူတွေဟုတ်နိုင်ငံကြမှာရှိတဲ့ဒီလူလူတွေကျွန်တော်ထောက်ကြတာပဲအခုသွားတာကောင်းတယ်ตัวสีเนี่ยตอนชนนั้นงาจาตามาเลยใจใจงาจาตาก็ไม่ใจเลยปาร์ตี้เนี่ยตัวตู้ใต้มีมาหมดเว้ยงาจาตาก็ตู้ใต้มีหมดแล้วตู้ใต้มีไปตู้ขึ้นมาบ่ปาร์ตี้ฉันโนญมางาจาตาไปขึ้นมั้ยงาจาตาเนี่ยเปล่าอ่ะเค้าไม่รู้ใต้มีโตๆขึ้นมาได้เค้าไม่รู้หนูมีขึ้นมาเลยสออะไรก็เปล่าปาร์ตี้อเมริกาอเมริกาหนูมีไปขึ้นมาบ่တော်ဘုရားကအာသူတိုင်းပြည်အတွက်သူ့လူမျိုးအတွက်ဆိုတော့ဟိုမှာအဲအီရတ်ကဘာလို့မဟုတ်တယ်လုံးကြပဲပါတီးရဲ့ဟုတ်လားအဲ့တော့ဟိုမှာအီရတ်မှာလူတွေတည်တာကျတော့အများကြီးပဲအဲ့တော့သူ့ဟိုမှာအမေရိကန်လည်းသူတည်တာပါပဲဒါပေမဲ့အမေရိကန်တည်တဲ့ခါကျတော့သူကတခါတည်းခံခံနာကြီးတယ်ဟိုမှာမတရားတွေလုပ်တာအများကြီးပဲပါတီးအဲ့တော့အမေရိကန်လည်းမြန်မာနိုင်ငံကိုချစ်တယ်ဆိုတာအလကားပဲအင်္ဂလိပ်ကလည်းချစ်တယ်ဆိုတာအလကားပဲကျန်တဲ့နိုင်ငံတွေကမြန်မာနိုင်ငံကမြန်မာလူမျိုးချစ်တယ်ဆိုတာအလကားလေးပဲပါတီသူ့လူမျိုးသူ့တိုင်းပြည်ကိုသူချစ်မှာပဲသူတို့ရဲ့ဩဇာကံဖြစ်ရေးပဲကြိုးစားနေကြတာပဲပါတီသူတို့ရဲ့ဩဇာကံဖြစ်မှသာလေသူတို့ဝင်ပြီးချဲလေလို့ရမှာဘူးအဲ့ဒါကြိုးစားနေကြတာပါပဲဒါသူတို့မယုံဘူးကြောက်ပါတီလည်းသိပါတယ်မယုံပါဘူးကျွန်တော်ကကိုယ့်ရဲ့ညီကိုတွေပဲကိုယ့်တိုင်းရင်းသားတွေအချင်းချင်းကိုယ့်ကိုယ်မနေနဲ့ပြည့်စုံပြီးတော့မှတခြားကတော့ကျွန်တော်လည်းရေပစီတိုက်တာပဲဒါပေမဲ့စီပြီးတော့ကျွန်တော်တို့ဘာကျိုးလဲ။ကြံရမှာပြောလို့ဘာမှမကြံသေးပါဘူး။အခုပြက်ပြီးကြက်ခဲ့တာပဲ။ကျွန်တော်ကရေလူမျိုးတွေပေါ့။ဟိုစဉ်းစားပြီးလို့လို့ပြောပါတိပါ။ဘာပြောချင်လဲပြော။ဒီလူမျိုးတို့တဲ့နိုင်ရဲ့တွေ့ရအဖေဖေမှာပြန်ရရစီဘာလုပ်ပြီမဲပါတိဟမ်လုပ်ပြီမဲတို့တဲ့နိုင်ပြအကုန်လုံးလုပ်ပြီမဲဒီကောင်းကိုသာမပေးပါကရင်ပြည်ကရင်ပြည်နယ်မှာလူဝတ်တဲ့ဟာတွေအကုန်လုံးပံ့ပိုးပေးမှာအခုပဲအဲကရင်ပြည်နယ်မှာအခုတိုက်သူကြီးကိုစောင့်နေကျွန်တော်တွေ့ကြည့်တော့မလို့ဘူးဘာမှစောင့်နေပြီတိုက်သူကြီးဒီကနေ့ဖွက်ပြီးသားပါသို့တော်ညာလဲစောင့်အောင်ကခက်ခက်ညံ့မရှိဘူးခက်ခက်ညံ့စောင့်ဝင်ကိုစောင့်နေ
ျွန်တော်တို့အပြည့်အစုံစစ်တပ်လို့ပြီးလို့ရနောက်ကိုလေနိုင်ငံရေးဆွေးနွေးတော့ကြောင်းနိုင်ငံရေးဆွေးနွေးမလေးပါပါတီနိုင်ငံရေးဆွေးနွေးမယ်ဆိုတာဒီအခုဆွေးနွေးတာရဲ့နောက်တစ်ခါနောက်ကျတဲ့ဘိုင်းတွေကအမျိုးသားညီလာခံမှာဆွေးနွေးရတာကျွန်တော်ဟင့်ပေးလိုက်တာပါပါတီပါတီဒီမှာဘယ်နည်းလာခံလို့ပြီးလဲကျွန်တော်စဉ်းစားကြည့်အခုကြာကြာရာဒီ KB ပြောလဲအဲ့ဒါတေဘူပြီးတော့အောက်ဆောင်ရဲ့တေဘူပြီးဝဲလို့တိုင်ဘူဒီလူလျာသူ့ဘောနဲ့သူ CBC ကမရှိတဲ့အဖွဲ့တွေကျွန်တော်ခြေကလူလက်ခါလို့ပြောသူတို့တေကြမတည့်သေးဘူးလို့ကြောင်းခြေတိုင်းပြည်ကောင်းမှုတိုင်းသားလူတွေကောင်းကျိုးအတွက်ကိုဒါရှေ့ရှုပြီးလုပ်ရမှာပဲပါတီ။အဲ့ဒါအဲ့ဒီကဘာမှမဆုံးဖြတ်ပါနဲ့ပါတီဒီမှာဟုတ်လား။ကျွန်တော်ရှိတော့ယူလို့ကြည့်။စစ်စစ်လုံးလုံးနဲ့တောင်နားလည်းမှုနဲ့အပြန်လာစားမှုနဲ့ဒီဘက်ကျွန်တော်မလို့ကြည့်ဘူး။ပြည်ရတော့ပွဲလည်းရှိရမှာ။ကိုရီးဘမလေးဒီတော့ဒါပေမဲ့အယူဆတွေအမျိုးမျိုးရှိကြတယ်ပဲပါတီရဲ့။အဲ့ဒါကတော့ဗမာထဲမှာလည်းအာကျုပ်တို့တင်းကြီးတို့တဲ့ဗမာတစ်ဖွဲ့တည်းရှိရမယ်လို့လုံးလုံးမရဘူးလေပါတီရဲ့ဒီလိုပဲဒီခက်ခဲလေးရှိတာပဲအဲ့ဒီခက်ခဲကိုပြည်လျောင်းတပြေးပြေးနဲ့ပဲဒါဆက်ရှိလက်ရှိနဲ့ဖြစ်ရှင်းသွားမှာပဲဆက်ရှိဖို့ပဲလိုပါတယ်ပါတီဆက်ရှိဖို့ရေစိတ်ကောင်းစင်နာကောင်းတဲ့တကယ်လုံးမယ်ဆိုတော့ဒီမှန်းချက်နဲ့ပေါ်ရွေးချင်းနဲ့လုပ်ရင်အောင်မြင်မှာပါပဲပါတီအောင်မြင်အောင်လုပ်မလေပါတီလက်ဆက်ရှိပါကျွန်တော်လက်ဆက်ရှိမယ်ကျွန်တော်တော့ဇာလေအပြစ်ခတ်ရဆေးဘူးတော့ကျွန်တော်တို့အနေနဲ့ကဟိုတတ်တတ်မှမှာပေါ့လေတည်တည်ဆဆပြအောင်ကျွန်တော်လုပ်ချင်ပါတယ်အဲ့ဒီဟာတော့နတ်တန်နံပါတ်1ပေါ့နော်နံပါတ်2ကတော့ကျွန်တော်စစ်ကြောင်းဒုက္ခရောက်နေကျွန်တော်တို့ရွာသားတွေပေါ့နော်ဒီဆိုစားဘယ်လိုများရွာဘုံရွာရှောင်းရွာဘုံရွာရှောင်းဟုတ်တယ်သူတို့ရဲ့မူလရွာတွေကိုပြန်နေထိုင်ရေးတွေ့တော့အော်အဲ့ဒါကတော့ဒီစစ်ကြောင်းစဉ်းစားပြင်မယ်ဒါကအောင်းနဲ့ထည့်ထားပြပြီဟုတ်ကဲ့ဒီလိုပါကျွန်တော်စီလိုရေးစီလိုရေးပြီးရှိမှာလို့လို့ပြောပါမယ်ပါဘယ်လိုပြောပြနေလဲဘူးဆိုဘူးဆိုလာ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 ဘယ်လိုလဲပါတီပါတီရေးပြချာဟုတ်ပါပါတီပါတော့ကျွန်တော်ကိုင်းတာပဲကျွန်တော်ဒီဟုတ်ပါဘူးတော့တကားပါတီနဲ့လို့စတာ happy party လို့စတယ်ခဏခဏအနာတေးရပါတယ်ခဏလေးတစ်ချက်ပြကြိုင်လာတယ်ထုတ်လို့တော့ဆောလီနင်းနေရဲ့ဆောလီဆောလီပါတီပါတီဒီကမွန်းနေ့မင်္ဂလာပါပါတီစိတ်လက်ဆွမ်းလန်းချမ်းမြေပါစေအသက်ရာကျော်ရှိပါစေမွန်းနေ့ချေခါတမရလည်းဖြစ်တယ်မင်္ဂလာရှိတဲ့နေ့လည်းဖြစ်တယ်စက်မှန်သောစီလုံးညီညွတ်ရေးလည်းဖြစ်ထုံးပြီဘာဒီဝန်တာရောမလားဟုတ်ပါဘူးဟုတ်ပါဘူးဘာလို့လဲနေတာရှိရအောင်